ကျားဒီအသက်ပိုင်းခြားတွင်မှာတော်တော်အကျိုးပြုနော်လုပ်ငန်းတွေလုပ်ခဲ့တယ်နော်ဘယ်သူမှလည်းခိုင်းတာမဟုတ်ဘူးကိုဝါဒနာနဲ့စေတနာနဲ့နော်ဟိုလုပ်ခဲ့တယ်အဲ့တော့ဆရာကရှေ့ဆက်ပြီးတော့ဒါဒီအပြင်ဘာအောင်လုပ်အောင်ပါလဲဆရာအဓိကတော့လေတပြားအစပြီးတော့ဒီသချင်းတွေအထိပေါ့နော်သချင်းဥမာ၃ပိုင်းပိုင်းမာဂီတပါဂီတာဆိုဟိုးတကောင်းခစ်လောက်ပါလောက်ကစပြီးကျွန်တော်ထဲမှာပါပဲတကောင်းခစ်ဖောင်လာခြင်းနေဒီပါတယ်တီဘုံမင်းပါတော်မူတဲ့နေ့အထိတစားမူလာဆိုရှေ့ရဲ့နော်အဲ့ဒီအထိအဲ့ဒါမဟာဂီတာခေါ်တယ်အဲ့ဒီနေ့ကဒီဘက်ကိုစလာပြီးတော့ကျွန်တော်တို့နောက်ပိုင်းကြတဲ့အခါကျတော့မဟာဂီတာမခေါ်ဘဲနဲ့ခေဟောင်းခေါ်တယ်ခေဟောင်းရဲ့ညီကုန်းကျုပ်ကပမာလဲဆို23ရက်12လ1942ခုနှစ်ကျွန်တော်ရန်ကုန်ပန်းစိုးတောင်းကိုဂျပန်လီတက်ကဘုံကျဲတာဟုတ်ကဲ့အဲ့ဒီနေ့မှာဖြစ်ပြက်သွားတယ်တပြအကုန်လုပ်ငန်းရပ်ထားပေါ့အဲ့ဒီအထိအဲ့ဒါခေဟောင်းနောက်ဆုံးဆိုနေတဲ့တချင်းကဩဝဘတောင်ရဲ့မဟာဗန္ဓုလတချင်းဆိုနေလို့ဘုံကြတော့တပြမထွက်တော့ဘူးဟုတ်တယ်ဆိုအဲ့ဒါနောက်ဆုံးအဲ့ဒီကနေဒီဘက်မှာဂျပန်တစ်ခေတ်လုံးတချင်းမသွင်းနောက်တစ်ခါလွတ်လပ်ရေးရလာပြီးတော့မှအခုစန္ဒယကိုတင်ဝင်နိုင်လို့အပေးဂရေစာဦးမျိုးလှိုင်ကစပြီးတော့လွတ်လပ်ရေးတပြကုန်ပြီးသွင်းလာလိုက်တာ1986ခုနှစ်မှာနောက်ဆုံးတပြသွင်းပြီးတော့ရက်သွားတယ်နောက်ဆုံးစပြာကျွန်တော်ရဲ့မိတ်ဆွေကြောက်ရောင်းကြော်လွင်ဆူထားတဲ့မောင်ပေါ့ကျိုင်းရဲ့ချစ်တဲ့သူအဲ့ဒါနောက်ဆုံးအဲ့တော့အဲ့ဒီမှာမဟာဂီတာခေဟောင်းကာလာသုံးခန့်ကျွန်တော်ရေးပြပေးပါပြီဟုတ်ကဲ့ဒီတော့ဒါတွေရေးတာဘာလို့မလဲတဲ့တခြင်းဝါသနာပါဆိုရင်တဲ့လူတွေအတွက်လားမဟုတ်ဘူးယဉ်ကျေးမှုမင်းတို့ပြောချင်တာယဉ်ကျေးမှုဟုတ်ပါနော်ဟိုတလောကကျွန်တော်ကိုမေးတယ်ဆရာရဲ့တခြင်းတွေဘာလို့မလဲအဲ့တော့ကျွန်တော်ကဒါကလာသားစကားပဲပြောမင်းတို့ကတခြင်းကိုမိမပိုးကန်ဒီလောက်ပဲသုံးခြင်းလားဒီလိုပဲပြောရမယ်နော်အိမ်တော်ကြောက်သွားရင်တခြင်းကလက်မကြည့်တော့ဟုတ်ကဲ့တက်ဝေတခြင်းနော်ဒီလာပေမရှင်ဆိုတဲ့ဆရာကြီးအလင်္ကာကျော်စွာမြို့မှကြီးရေးခဲ့တယ်ဆရာကြီးဥစုကဘလို့မှတ်ချက်ပေးလဲဆိုတော့ကိုငင်းရေးတဲ့တခြင်းဟာတဲ့တကယ်ကာလာပေါ်ချစ်သမျှကိုပဲဟုတ်ပါတယ်ဟုတ်တယ်တကယ်ကောင်းတာတဘာကောင်းတာလဲကလေးတွေကိုမေးကြည့်တယ်တခြင်းအစလေးနော်တစ္ဆာမန္တန်မြဲခိုက်ရဲ့ပဲလူတိုင်းသိတယ်ဘာလို့သစ္စာကိုယဉ်ကျေးတာလူငယ်တွေကိုမေးကြည့်သစ္စာနဲ့မြတ်တာလုံးပြောတာပဲဘယ်ဟာသစ္စာဘယ်ဟာမြတ်တာဘာလို့မှမသိအိမ်တော်တစ်ခုထူထောင်တော့မယ်အပြိုလူပြိုကြိုက်ကြတာတော့ဘာဆန်းတော့သမီးစားသမီးစားဖြစ်တာအပြိုလူပြိုကြိုက်ကြတာဘာဆန်းတော့သမီးစားဖြစ်တာလည်းဘာဆန်းတော့အိမ်တော်တစ်ခုထူမယ်ဆိုရင်အရေးကြီးတာသစ္စာသစ္စာမရှိရင်တော့အခု TV တွေမှာကြည့်လေမေမေကြီးတို့မေမေလက်တို့နော်မေမေလေးတို့ဟုတ်ပဲအဲ့ဒါအကြောင်းမဟုတ်ဘူးမွေးလာတဲ့ကလေးတွေကဘယ်သူနဲ့ပါလုံးမှာလဲဟုတ်နော်မိမိလေးကမွေးလာတဲ့မိမိကြီးနဲ့အမွေတွေလူတတ်ကြအစိတ်တွေခတ်ကြဇာလာနေမှကြီးဓာတွေပဲဘာကြောင့်လဲသူတို့အိမ်တော်ကတစ္ဆာနဲ့မတီးတာနော်တစ္ဆာနဲ့မတီးဘူးကဲတစ္ဆာနဲ့တော့တီးပါပြီတစ္ဆာနောက်မှာမေတ္တာမလိုက်တာရှိသေးတယ်နော်မေတ္တာမလိုက်တော့လေအိမ်တော်ရေဘဝတက်တိုင်းကြီးကကျွန်တော်တို့ဘမှာထိမုံကောင်းကြအူနာကျိုးကန်သွားမှာဟိုရုံးမြေပြားကြပါရတာမှမရှိဘူး။ဘာကြောင့်လဲတစ္ဆာတီလို့တော့နောက်ယောက်ျားနောက်မင်းမှမယူဘူး။မြစ်တာမလိုက်တော့အရသာမရှိဘူး။အဲ့ဒါကြောင့်တက်ဝေစခြင်းမှာတစ္ဆာနောက်ပိုင်းကျတော့မြစ်တာဘယ်အထိများမြစ်တာရှိလဲဆိုရင်အသွေးတွေအသားတွေကိုယူတဲ့ဆေးဝယ်ဝင်မယ်ဆိုတာ။တခြင်းလေးကကာလာဘောစခြင်းပဲ။အနှစ်သာရဲအဲ့ဒါ။ဒီတော့ဘာဖြစ်လုံနဲ့ကျွန်တော်တို့နောင်လူငယ်လေးတွေတချိန်အိမ်အောင်ပြုမှာပဲ။ဘယ်လိုပြုမှာလဲတစ္ဆာနဲ့မြစ်တာအဲ့ဒီလိုမင်းတို့အချင်းချင်းနားလည်မှုရှိရလား။အဲ့ဒီဟာကိုဒီလိုဆောင်ရွက်နိုင်ကြလားအဲ့ဒီလိုလုံးမရအဲ့ဒီလိုလုံးရင်ဘာဖြစ်မလဲတဲ့ပေါက်ဖွားလာတဲ့သားသမီးတွေကလေတစ်သက်လုံးဒီဖေးတမျက်နှာဒီမအီတမျက်နှာပဲအဲ့ဒီကလေးတွေစိတ်ဓာတ်လုံးကျုံတယ်အဲ့ဒီကလေးတွေစိတ်ဓာတ်လုံးကျုံရင်လူတော်လူကောင်းဖြစ်မယ်ဟုတ်ပါရဲ့လူတော်လူကောင်းဖြစ်ရင်တိုင်းပြည်ကောင်းမယ်ကောင်းတယ်နော်တချင်းကလာတာနော်တချင်းလာတာဟုတ်တယ်နော်နောက်တစ်ခါလူငယ်လေးတွေအတွက်ရေနံမြေဘိုးကြီးနဲ့မြတ်မြတ်သက်ဆိုရတဲ့တချင်းရှိတယ်ဇရောက်ကွင်းမှာပန်းပါမယ်နော်ကလာကလေးကပို့တာပေါ့ဗျာ။နော်ကောင်မလေးကပြန်ပြောတယ်။ဒီဟွာမှာနေပြီးတော့ delay ကိုနားမလည်ဘူးလားတဲ့။ဇတော့ဇတော့မသွင်းလေဘူး။ဇတော့မသွင်းရင်ပန်းပန်တော့မရလေဘူး။အဲ့ဒီအချိန်မှာချစ်စကားကြိုက်စကားလာမှာပြောနေ။ပြန်ပြောလို့လည်းမရသေးဘူး။အဲ့ဒါ delay ပဲတဲ့။ကြည့်စမ်း။အချင်းလေးတပုတ်နော်။ဟုတ်ပါရဲ့။ဟလာဘယ်ယူရပါဘယ်ယူရပါမရှိဘူး။အပီးရထားပြီးစား။ဟုတ်တယ်။တချင်းနာမယ်ကွာဇတော့ကွင်းမှာပန်းပန်မယ်။သူပန်းပေးတာလေကိုပန်ပြီးတော့မှဟိုဘက်တော့ဇလန်ဆက်ချင်ဆက်မယ်ပေါ့ဗျာ။ဒါပေမဲ့ဇတော့မသွင်းခင်တော့အမပန်လာလဲမပူနဲ့စင်းလဲမစင်းသာဘူးဒါတဲ့တဲ့ရေးတာအဲ့တော့ရတမြောင်ရေးတဲ့သချင်းလေးပြောမယ်ကိုစောငင်းရေးပြီးတော့ကျွန်တော်ဆရာကြီးရင်းစားစိုးလိုက်ဆိုခဲ့တဲ့ချစ်ပြုံးနှင်းစီပြုံးနှင်းစီ
ဒါပဲမို့လားပွင့်နိုင်ငယ်ပါမွေးစေဦးသရောင်းသွေးစေဦးပြောတာနော်ပွင့်ရောငါ့ကိုကွာငါ first man ပဲဒီမှာတုတ်ကင်းထပ်ထားတယ်နော်ပွင့်မှာတော့ပွင့်မှာတော့အဲ့ဒါချေပြုံနေစီအထိပြင်တူတူပဲဒါပေမဲ့အဲ့ဒါကိုရသဖွင့်ပြမှာနော်ကာလာဘောရှင်လည်းတောင်းဖို့ရှိမယ်လူငယ်တွေလည်းကုတ်ကီတာကိုတောင်းဖို့ထားတာမှာနုံမို့ရင်တော့အဖေတို့မေတို့ကဒိတ်အောက်တယ်ဖြစ်သွားမယ်ဘာလို့ဒိတ်အောက်လဲဆိုတော့ကျွန်တော်တို့လူကြီးတွေကပြောပြမယ်တောက်မကြည့်ခဲ့လို့ကြည့်လို့မှတ်ပါတယ်အဲ့ဒီလူကတကယ်ရှင်းပြနိုင်ရင်သူလည်းနားလေသဘောပေါက်ပါပဲရှင်းပြရည်မရှိဘူးလေဟုတ်အရင်ကျေးဇူးတင်နေဆရာရေနော်တခြင်းကပြေးတဲ့ကျွန်တော်ညီမယဉ်ကျေးမှုကလေးထုံစံနော်အဲအဲ့ဒါအများကြီးကျွန်တော်တို့တွေ့တယ်တမှုရှိရဲ့ဂီတစာဆိုတွေကိုလည်းကျွန်တော်မြိုက်အလေးထားပါလေဟုတ်ပါတယ်သူရဲ့စေတနာသူရဲ့အမှုပညာနဲ့ကျတို့တိုင်းပြူပြည်ပြူနော်ရည်ကြည်မှုကိုရည်ကြည်တည်တံ့အောင်ဆောင်ကျင်းသွားတာဟုတ်ပါတယ်ဟုတ်ပါတယ်အမြဲကြည့်တွေ့နေချေအဲ့တော့ဆောင်ဖို့လည်းရှိတယ်လीဖြေပေါ်မှုပေးရမြမအတန်ပညာပေးရမြမပညာပေးတယ်ဆိုအဲ့ဒါပဲဒါကနော်ဟုတ်လားပညာလည်းပေးပညာပေးတာအဲ့တော့ဆရာကွန်းကမေးထားတယ်ကျွန်တော်ဒီကုန်းလေးချုပ်ပေးမယ်ဆရာဘာတွေမျှလင့်ချက်ရှိလဲဒီမှာရေးတာတချင်းနေပဲအဲ့ဒီတချင်းကြီးကဘာပြီးလဲအဲ့ဒီအတွက်ကျွန်တော်နောက်နှစ်မှာရေးမယ့်စာအုပ်ကတချင်းရတဂီတအမှုတချင်းကိုရတတိမအခုကျွန်တော်ရတပြောတယ်နော်အခုတက္ကသိုလ်နှစ်တရားကြီးပြောခဲ့ပြီနော်ညာကျွန်းကြီးတို့တက္ကသိုလ်ဆရာကြီးဦးသက်လွင်ရေးခဲ့တယ်ခုနေ့ကကျွန်တော်တက္ကသိုလ်မှာစကားပြောတယ်ဟမ်ညာနဲ့စာရင်ကွာပညာဆိုတာတံပိုးသိကြတာစိန်ကျွန်းကြီးတို့တက္ကသိုလ်လို့လောက်ပါလားတံပိုးမရှိလားပေါ့နော်ခလေးတွေလဲသွားတယ်ဆရာဘာဖြစ်လို့လဲတဲ့စိန်ကစိန်မဲ့ပတ်စံဈေးကြီးတာညမှာအေးချမ်းတာပညာဆိုတာပူစလားအေးစလားအေးအေးတယ်အေးကောင်မှခေါင်းအေးနဲ့ဖြည့်ရှင်းနိုင်လားပညာရဲ့အနှစ်သာရအခက်အခဲကိုထိုးပေါက်နိုင်လားအခက်အခဲတွေ့လို့ဘာမှမလုပ်နိုင်သူပညာမတတ်သေးလို့ပဲတပ်ပါရဲ့နော်ဒါကြောင့်ညနဲ့နှိုင်းနေကျွန်းဒီနေရာမှာဘွားကနေကောင်းရဥက္ကာကကြီးကြဆိုပေါ်တာမဟုတ်ဘူးဟိုမေခမေလိခာနေဆင်းလာလိုက်တာနော်မြေစီမြေတိတ်တွေအကုန်သေးဟိုဘက်ကတော့အိန္ဒိယသမုဒ္ဒရာပဲရှိတယ်အဲ့တော့မြို့ဝကျုံးမော်ဒေါ်ဘုံမှာအကုန်ချဘာတွေချတာလဲမြေမုံနေအမိုက်တွေမဟုတ်ဘူးမြေစီမြေသားတွေဒါကြောင့်မြို့ဝကျုံးမော်မြေနုကျုံးမော်ကျုံးစီတမဟုတ်ချင်းပေါ်တော့မဟုတ်တလှုပ်လှုပ်ပေါ်ညာကျုံးတော်ဟုတ်ပြီဟုတ်ဆရာကြီးဦးဖိမောင်တင်တို့လက်ထက်တည်းကစခဲ့တယ်1920ခနေ့ဆိုတရားကျော်သွားပြီအဲ့ဒီအခါမှာဒီဟာတွေကကျုံးကြီးဖြစ်လာပြီကျုံးဖြစ်လာရင်မြေစီမြေကောင်းမှာပေါက်တော့တာပေါ့ဟုတ်ကဲ့နော်ကဲလာပြီညာကျွန်းညူညူကိုပင်ညူစိမ့်နေပြီဟမ်เนาะစထားတယ်ညချောင်းဝင်ဖြာဖြာကျွန်းနဲ့ညချောင်းနဲ့ကဘလို့ဆိုင်လဲเนาะမြစ်တွေမှာကျွန်းမပေါ်ဘူးချောင်းတွေမှာကျွန်းမပေါ်ဘူးကျွန်းပေါ်ဖို့အတွက်ပင်လေဝမှာမှာပေါ်တာဘာကြောင့်လဲဟိုပဲဆက်စည်းလို့မရဘူးသဘုတ်တရားဖြစ်ပြီအဲ့ဒီစီးတဲ့ရည်တွေမြစ်တွေချောင်းတွေတပြီလုံးကလာတာရန်ကုန်တက္ကသိုလ်မှာလာစုတက္ကသိုလ်ရဲ့အစ်တာရတဲ့ချင်းเนาะဟုတ်ပါရဲ့အဲ့ဒီအချိန်မှာလာစုပြီးတော့မှကျွန်းကြီးပေါ်တာအဲ့ဒီကျွန်းပေါ်တော့စဉ်းစားကြည့်မြည်ရီချောင်းရီကြည်သလားနှုံးနစ်တင်နေကြည်လို့မရဘူးဘာကြောင့်လဲဆိုတော့တိမ်သေးတယ်သမုတ်တရားကျတော့အနဲ့ကြီးသမုတ်တရားကြီးကနောက်လို့မရဘူးဘာကြောင့်လဲနဲ့လို့နဲ့တဲ့အခါကျတော့အနှစ်ကျသွားတယ်ရေပြသွားတယ်တနည်းအားဖြင့်ပညာတကယ်တက်လာရင်အဲ့ဒီလိုဖြစ်သွားတယ်သူ့မှာလေမဟုတ်တဲ့အနှိဋ္ဌာယုံမရှိတော့တာဒီလေးလုံးနဲ့မှတင်တော့ဆရာကြီးဥသက်လွင်ဘလောက်အနှစ်သာရထည့်ခဲ့တယ်ဆိုတာဒါလေးတွေကိုကျွန်တော်တက္ကသိုလ်ရဲ့တံမိုးကလေးရက်ပြပါတယ်လေးလုံးနဲ့မပြောတာနောက်ကတည်းကအများကြီးဟုတ်ပါတယ်နော်အဲ့တော့ဒါလေးတွေကနောက်ကတည်းမှာလေဟိုနောက်တူနောက်ပြောဖို့ကြုံလာတဲ့ခါမှာလေကျွန်တော်ဒါလေးတွေရတာရှိအောင်ပြောပြဟုတ်ကဲ့ဟုတ်ကိုတပြားသမိုင်းနဲ့ပတ်သက်လို့ပြည့်စုံရှင်းပြသွားတဲ့ဆရာသူတွေဒီမောင်မောင်ထူးချင်းသူတွေပါခင်ဗျာနောက်တော့လည်းကျွန်တော်တို့ဖိတ်ကြရင်ကိုလိုတမိုးရှိတဲ့အကြောင်းအရာမျိုးလားဒီကိုလာရောက်ပြီးတော့ပြောကြပါဦးလို့ကျွန်တော်တောင်းပန်ရင်ဒီစီစဉ်ကိုညီကုန်းချုပ်ပါတယ်ခင်ဗျာ